တမိုင်းချန်နယ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။တမိုင်းချန်နယ်ကလည်းပရိသတ်တွေအတွက်ဒီတစ်ခါမျှဝေတင်ဆက်ပေးသွားမယ်။တမိုင်းကြောင်းရလေးတစ်ခုကတော့မြန်မာနိုင်ငံမှာပထမဆုံးဘုံခွဲလှုပ်ကြံခံခဲ့ရတဲ့ဗိုလ်မှူးချုပ်ရဲ့အကြောင်းကိုမျှဝေတင်ဆက်ပေးသွားမှာဖြစ်ပါလိမ့်ခင်ဗျာ။ဥတင်ထွတ်ဟာကိုလိုနီခေတ်မှာမြန်မာလူမျိုးတွေမှာပထမဆုံးအိန္ဒိယပဋိညတ်ခံဝန်ထမ်း ICS ကိုရွေးချယ်ခံထားခြင်းခံရသူဖြစ်ပါတယ်။ဥတင်ထွတ်ကိုအဖအရေးပိုင်းဥဖိန်အမိတော်မိမိတို့မှမြင်းကြံမြို့မှာ1895ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာဖွားမြင်ခဲ့ပါတယ်။ဝေကျင်း9ရက်အနက်အကြီးဆုံးဖြစ်ပါတယ်။ညီကို4ဦးစလုံးမှာအင်္ဂလန်မှဘားအက်စတော်ဝှက်လုံပွဲများရပြီးတော့ထူးချွန်ထက်မြက်ထင်ရှားသူများဖြစ်ပါတယ်။ဦးတင်ထွတ်ရဲ့ညီနဲ့ညီမများမှာတရားသူကြီးနဲ့ဥပဒေပေါင်းမုခဦးကျော်မြင့်တာမတ်ကြီးနဲ့ဗဟိုတရားရုံးချုပ်အကျိုးဆောင်ဦးမြင့်သိန်းမြန်မာစာပေမဟာဝိဇ္ဇာဘွဲ့ရနေရန်ကုန်တက္ကသိုလ်ကျောက်စာဖတ်တော်ခင်မြမှုရန်ကုန်တက္ကသိုလ်ဗာမုခချုပ်နဲ့ကဘာတိမြန်မာစာပေပညာရှင်ဒေါက်တာထင်းအောင်ဝိဇာကုံတူးနဲ့ဘီဒီဘွဲ့ရခစ်ဆန်းစာဆိုတော်ခင်စောမှုရန်ကုန်တက္ကသိုလ်အင်္ဂလိပ်စာဌာနမှုဒေါ်တင်စောမှုတို့ဖြစ်ကြတယ်။ဦးတင်ထွတ်ဟာငယ်စဉ်ကရန်ကုန်မြို့စိန်ပေါ်ထက်တန်းကျောင်းပဲခူးမြို့အစိုးရထက်တန်းကျောင်းရန်ကုန်ကောလိပ်တို့မှာပညာသင်ကြားခဲ့တယ်။ရန်ကုန်ကောလိပ်မှာလပိုင်းမြသာနေပြီးတော့1912ခုနှစ်မှာအင်္ဂလန်ဂျူးဝစ်ကောလိပ်1914ခုနှစ်မှာကိန်းဘရစ်တက္ကသိုလ်ကွင်းကောလိပ်1914ခုနှစ်မှာအိုင်ယာလန်ဒဗ်လင်ထရီနတီကောလိပ်တို့မှာဆက်လက်ပညာသင်ကြားခဲ့ပါတယ်1915ခုနှစ်မှာတော့မက်သစ်ထရီပိုစာမေးပွဲကို၎င်း1919ခုနှစ်အီကော်နိုမစ်ထရီပိုစာမေးပွဲကို၎င်းအောင်မြင်ခဲ့ပါတယ်1916ခုနှစ်မှာအင်္ဂလိပ်အစေးပြိုင်ပွဲမှာဟုတ်စ်ပရိုက်ဆုရရှိခဲ့တယ်1919ခုနှစ်မှာကိန်းဘရစ်တက္ကသိုလ် BA ဘွဲ့ဝိဇ္ဇာဘွဲ့ကိုသင်ချာဘောဂဗေဒဂုံတူတို့ဖြင့်ရရှိခဲ့တယ်။1920ခုနှစ်မှာ Dublin Trinity College မှာ BA, TCD နဲ့ MA မဟာဝိဇ္ဇာဘွဲ့များရရှိတယ်။ပြီးနောက်1921ခုနှစ်မှာအင်္ဂလန်မက်ဒယ်တန်ပေဥပဒေကြောင့်မှာဘာရစ်စတာဝတ်လုံဘွဲ့ရရှိခဲ့တယ်။အင်္ဂလန်ပြည်မှာပညာသင်ကြားနေစဉ်အားကစားဘက်မှလည်းထူးချွန်နေ။ဒါဝေးကောလိပ် Rugby အားကစားလက်ရေးစဉ်ကိန်းဘရစ်တက္ကသိုလ်ရက်ဘီအသင်းခေါင်းဆောင်နဲ့လေလော်အသင်းဥက္ကဋ္ဌဖြစ်ရွေးချယ်ခံရတယ်။1919ခုနှစ်မှာမြန်မာတိုင်းသားများထဲမှာအိန္ဒိယစစ်တပ်ကော်မရှင်အရာရှိဖြစ်ခန့်ခြင်းခံရတယ်။1919ခုနှစ်မှာမြန်မာတိုင်းသားများထဲမှာပထမဆုံးအိန္ဒိယပဋိညာခံဝန်ထမ်း ICS ဖြစ်ရွေးချယ်ခံရတယ်။1919ခုနှစ်မှာ1921ခုနှစ်တည်းအောက်စ်ဖို့တက္ကသိုလ်မှာအလုတ်တင်ဖြစ်ပညာသင်ခဲ့တယ်။1921ခုနှစ်ဒီဇင်ဘာလ12ရက်နေ့မှာမြန်မာပြည်ကိုပြန်လည်ရောက်ရှိတယ်။1922ခုနှစ်မှာပဲခူးတိုင်းကမာဝဲမှာဥပုမေးရဲ့သမီးမတ်တန်းတင်နဲ့လက်ထပ်ခဲ့တယ်။အဲ့ဒီနောက်1922ခုနှစ်မှာပဲခူးဝန်တော့1924မှာတစ်တော်ဌာနအတွင်းဝန်တော့တစ်တော်ကော်မတီအတွင်းရေးမှူး1925မှာဗန်နာရဲ့အတွင်းဝန်တော့1926မှာအခွန်တော်နဲ့တသမေဒစုံစမ်းရေးကော်မတီအတွင်းရေးမှူး1929မှာသမဝါယာမတွဲပတ်ရည်စစ်ဆက်တရားဝန်ထောက်အဖြစ်ဆောင်ရွက်ခဲ့တယ်။1928ခုနှစ်ဧပြီလ30ရက်နေ့မှ1933ခုနှစ်ဧပြီလ18ရက်နေ့အထိထိုင်းနိုင်ငံဒေးလီမြို့နယ်ဆင်မလာမြို့မှာအိန္ဒိယအစိုးရစက်မှုနဲ့အလုပ်သမားဌာနအတွင်းဝန်ထောက်ဒုတိယအတွင်းဝန်တွဲပတ်အတွင်းဝန်အဖြစ်အမှုတန်းခဲ့တယ်။အဲဒီမှတဖန်1933မှာဒီအရေးပိုင်းဖြစ်၎င်း1935မှာအတွင်းဝန်များယုံနိုင်ငံကြီးများယုံဗန္ဒာရေးဌာနဒုတိယအတွင်းဝန်ဖြစ်၎င်းထမ်းရွက်ခဲ့တယ်။တဖက်မှာလည်း1939မှာ1942ခုနှစ်တိုင်ရန်ကုန်တက္ကသိုလ်ဒုတိယအဓိပတိဖြစ်ဆောင်ရွက်ခဲ့တယ်။1942ခုနှစ်စက်တင်ဘာလ23ရက်နေ့မှာနိုင်ငံဝန်ဂလုံဦးစောရဲ့အတွင်းဝန်ဖြစ်ဂလုံဦးစောနဲ့အတူမြန်မာလွတ်လပ်ရေးအရေးဆိုရန်အင်္ဂလန်ပြည်ကိုလေကြောင်းခီးနဲ့ထွက်ခွာခဲ့တယ်။အော်တိုဘားလာ၁၀ရက်နေ့လန်ဒန်မြို့ကိုရောက်ရှိပြီးတော့အော်တိုဘားလာ၁၈ရက်နေ့မှာဗြိတိရှနိုင်ငံဝန်ဆာဝင်စတန်ချာချီနဲ့ဥစောတွေ့ဆုံဆွေးနွေးရမှာအတူတက်ရောက်ခဲ့တယ်။ချာချီနဲ့ဥစောတို့နှစ်နာရီကြာတွေ့ဆုံဆွေးနွေးခဲ့ပေမဲ့မြန်မာအရေးနဲ့ပတ်သက်ပြီးတော့ဗြိတိရှတို့ဘက်မှမိသည့်ကတိကမှမပေးခဲ့ပါဘူး။ချာချီရဲ့တင်းမာတဲ့သဘောထားနဲ့အခြားဗြိတိရှခေါင်းဆောင်များမယေမယားပြောဆိုမှုများဟာဥစောကိုစိတ်အနှောက်အယှက်ဖြစ်စေခဲ့တယ်။ဥစောဟာဗြိတိန်မှအမေရိကန်ပြည်ထောင်စုကိုဝင်ပြီးတော့သမ္မတတက်ဖရန်ကလင်တီဘရူးစ်ပဲအားဝင်တွေ့ရမှာလေဦးတင်ထွတ်ဟာအတူလိုက်ပါခဲ့ရတယ်။အမေရိကန်သမ္မတကဗြိတိရှကိုလိုနီနယ်တစ်ခုရဲ့အရေးအယာများမှာ
ဝင်းရောက်ဆွတ်ဖက်ရန်လက်တွန့်နေတဲ့သဘောထားကိုသိရပြီးတဲ့နောက်ဦးဇော်ဟာဥတည်ထုတ်အားခြံထားပြီးတော့အမေရိကန်ရှိဂျပန်တန်ယုံမှကောင်စစ်ဝန်အားတကိုယ်တော်ဝင်းရောက်တွေ့ဆုံဆွေးနွေးခဲ့တယ်။ဦးဇော်ဟာအမေရိကန်ပြည်မှအပြန်ပေါ်တူဂီနိုင်ငံလစ်စကွန်မြို့မှာရှိတဲ့ဂျပန်တန်ယုံမှကောင်စစ်ဝန်ကိုတဦးတည်းတွေ့ဆုံခဲ့ပြန်တယ်။ဦးဇော်နဲ့ဂျပန်ကောင်စစ်ဝန်တို့ပြောဆိုခဲ့သမျှဗြိတိရှ်ထောင်လန်းရေးကကြားဖြတ်ဖမ်းယူပြီးတော့စကွဲများပေါ်ထုတ်၍ဒန်းဒန်ဆိုးရထံကိုပြန်ပို့ခဲ့တယ်။ဦးစောနဲ့ဂျပန်ကောင်စစ်ဝန်တို့ပြောဆိုချက်အချင်းချုပ်မှာဂျပန်ကမြန်မာနိုင်ငံကိုကျူးကျော်ဝင်ရလို့ရှိရင်မြန်မာတိုင်းသားတို့ကဗြိတိရှ်တို့ကိုဂျပန်တို့နဲ့ပူးပေါင်းပြီးထကြွပုံကန်လိမ့်မယ်။ဒါကြောင့်သူ့အနေနဲ့ဂျပန်ကိုတတ်နိုင်သမျှအကူအညီပေးမယ်ဆိုပြီးဖြစ်တယ်။ဗြိတိရှ်နိုင်ငံဂျာယီဝန်ကြီးကဦးစောနဲ့ဥတည်ထုတ်နှစ်ဦးကိုဖမ်းဖို့အတွက်ဆုံးဖြတ်လိုက်ပြီးဦးစောတို့စီးလာတဲ့လေရင်ပါလက်စတိုင်းပြည်ဟိုင်ဖာမြို့သို့1942ခုနှစ်ဇန်နဝါရီလ18ရက်နေ့မှာလေရင်ဆင်းသက်တာနဲ့ဖမ်းဆီးထိန်းသိမ်းလိုက်ပါတယ်။အဲ့ဒီနောက်ဦးစောကိုအာဖရိကတိုက်ယူဂန္ဒါနိုင်ငံကိုပို့လိုက်ပြီးဦးစောဟာစစ်တွင်းကာလတခြား1946ခုနှစ်ဇန်နဝါရီလ25ရက်နေ့ထိအထိန်းသိမ်းခံခဲ့ရတယ်။ဥတင်ထုတ်ကိုတော့ဗြိတိရှ်တို့ကပြန်လွှတ်ပေးပြီး1942ခုနှစ်မေလ20ရက်နေ့မှာမြန်မာနိုင်ငံမှဆုတ်ခွာလျက်အိန္ဒိယနိုင်ငံစေမလာမြို့မှာဖွဲ့စည်းထားတယ်။စာဒမဲစမီရဲ့စစ်ပြေးအစိုးရအဖွဲ့မှာတွားရောက်ပူပေါင်းစီတယ်။အဲ့လိုနဲ့ဥတင်ထွတ်ဟာ1942ခုနှစ်မှာ1946ခုနှစ်အထိမြန်မာပြည်စစ်ပြေးဆင်မလာအစိုးရအဖွဲ့ရဲ့ပြည်လေထူထောင်ရေးဆိုင်ရာအကြံပေးအရာရှိဖြစ်ဆောင်ရွက်ခဲ့တယ်။1945ခုနှစ်စက်တင်ဘာလ6ရက်နေ့မှ9ရက်နေ့အထိသီရိလင်္ကာနိုင်ငံကင်နီမြို့မှာအရှေ့တောင်အာရှဆိုင်ရာမဟာမိတ်တပ်များရဲ့စေတနာပတိချုပ်လော့ဖ်လူဝီမောင့်ဘတ်တန်နဲ့မြန်မာနိုင်ငံမှာဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်နဲ့မြန်မာကိုယ်စားလှယ်အဖွဲ့ကိုတွဲဆုံဆွေးနွေးရမှာစစ်ပြေးအစိုးရအကြံပေးပုဂ္ဂိုလ်ဦးတင်ထွတ်ကလည်းတက်ရောက်ခဲ့တယ်။1945ခုနှစ်အောက်တိုဘာလ25ရက်နေ့မှာမြန်မာနိုင်ငံဘရင်ခံစာတော်မင်းစမစ်ဟာမြန်မာအစိုးရရဲ့အကြံပေးအရာရှိဦးတင်ထွတ်ကိုဖာစာဗလာအဖွဲ့ချုပ်ကိုဆေးလွတ်ပြီးဘရင်ခံအမှုဆောင်ကောင်စီမှာအဖွဲ့ဝင်15ဦးအစား12ဦးသာခံထားမှာဖြစ်ကြောင်းကြေညာစေတယ်။1946ခုနှစ်ဇန်နဝါရီလ1ရက်နေ့ကဗြိတိရှ်အစိုးရကဥတင်ထွတ်အား Order of British Empire OBE ချီးမြှင့်ခဲ့တယ်။1946ခုနှစ်မှာ ICS ဝန်ထမ်းဘဝမှာနှုတ်ထွက်ပြီးတော့ The Burma's Review ဂျာနယ်နဲ့ New Times of Burma သတင်းစာကိုအင်္ဂလိပ်ဘာသာပြန်ထုတ်ဝေခဲ့တယ်။အဲ့ဒီနောက်1946ခုနှစ်စက်တင်ဘာလ20ရက်နေ့မှာဖာစာဗလာအဖွဲ့ခေါင်းဆောင်ဗိုလ်ချုပ်အောင်ဆန်းဦးဆောင်ပြီးတော့ဘရင်ခံအမှုဆောင်ကောင်စီဖွဲ့စည်းတဲ့အခါမှာဥတင်ထွတ်ဟာဘရင်ခံခန့်ဗန္ဓာရေးနဲ့အခွန်တော်ဌာနမှာဝန်ကြီးဖြစ်လာခဲ့တယ်။1949ခုနှစ်ဇန်နဝါရီလ2ရက်နေ့မှာဗိုလ်ချုပ်အောင်ဆန်းခေါင်းဆောင်နဲ့မြန်မာကိုယ်စားလှယ်အဖွဲ့ဗြိတိရှ်အစိုးရနဲ့မြန်မာလွတ်လပ်ရေးကိစ္စဆွေးနွေးရန်တွားရောက်တဲ့အခါမှာဥတင်ထွတ်ဟာအဖွဲ့ဝင်ဖြစ်လိုက်ပါသွားခဲ့တယ်။1949ခုနှစ်ဖေဖော်ဝါရီလမှာပင်လုံစားချုပ်ချုပ်ဆိုရတဲ့အတွင်းမြန်မာကိုယ်စားလှယ်ဖြစ်တက်ရောက်ခဲ့တယ်။အဲ့ဒီနှစ်မှာပင်တောင်တန်းဒေသစုံစမ်းရေးကော်မတီမှာမြန်မာကိုယ်စားလှယ်ဖြစ်သခင်နုဘိုးခင်မောင်ကလေးဦးကျော်ညီတော်နဲ့အတူပါဝင်ဆောင်ရွက်ခဲ့တယ်။1949ခုနှစ်အေပိလ9ရက်နေ့မှာတိုင်းပြည်ပြည်ပြည်လွတ်တော်ရွေးကောက်ပွဲမှာဟင်္ဒရာမြို့မှာဝင်းရောက်ရှင်ပြန်ရအနိုင်ရရှိခဲ့တယ်။1949ခုနှစ်ဇွန်လမှာဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းရေးဆွဲရေးကော်မတီအဖွဲ့ဝင်အခြေခံဥပဒေအချောကိုင်ကော်မတီအဖွဲ့ဝင်အဖြစ်ဆောင်ရွက်ခဲ့တယ်။1949ခုနှစ်ဇူလိုင်လ9ရက်နေ့မှာလန်ဒန်မြန်မာပြည်ဆိုင်ရာကော်မရှင်နာမင်းကြီးဖြစ်ဆောင်ရွက်ခဲ့တယ်။အဲ့ဒီနောက်1949ခုနှစ်ဇူလိုင်လ28ရက်နေ့မှာမြန်မာနိုင်ငံဘရင်ခံစာဟုဘက်စရန်ရဲ့အမှုဆောင်ကောင်စီမှာဌာနလက်ကမ်းမရှိဝန်ကြီးဖြစ်ဆောင်ရွက်ခဲ့တယ်။1949ခုနှစ်အောက်တိုဘာလမှာတခင်နှုဥဆောင်တဲ့ဂျားပြတ်အစိုးရအဖွဲ့ဗန္ဒာယီဝန်ကြီးဖြစ်၎င်း1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာပြည်ထောင်စုမြန်မာနိုင်ငံအစိုးရရဲ့နိုင်ငံခြားရေးဝန်ကြီးဖြစ်၎င်းဆောင်ရွက်ခဲ့တယ်။1948ဩဂတ်စတာနိုင်ငံခြားရေးဝန်ကြီးဖြစ်မှနှုတ်ထွက်ပြီးတော့ဘုံမှုချုပ်ရာထူးဖြင့်အရန်လက်နက်တပ်များရဲ့စီဥစည်းချုပ်ဖြစ်ဆောင်ရွက်ခဲ့တယ်။ဥတင်ထုတ်ကဲ့သို့ထိတ်တန်းနိုင်ငံဝန်ထမ်းတအုပ်နဲ့အစိုးရအဖွဲ့ဝင်ဝန်ကြီးတအုပ်အားစစ်တပ်ရဲ့မြန်မာလာတဲ့ရာထူးတစ်ခုပေးအပ်ခံရခြင်းမှာထူးဆန်းကောင်းထူးဆန်းပေးလိမ့်မယ်။ဒါပေမဲ့သူ့ဘဝဟာငယ်စဉ်ကပင်စစ်မှုထမ်းဘဝကစတင်ခဲ့တယ်။ဥတင်ထုတ်ဟာအင်ဒိုစစ်တပ်ကတည်းကဘွဲရခဲ့ပြီးအိန္ဒိယပြည်ညံခံဘဝကိုဝင်ရောက်ရန်အတွက်စစ်တပ်အရာရှိရာထူးကိုဆွန့်လွှတ်ခဲ့ခြင်းဖြစ်တယ်။မြန်မာနိုင်ငံလွတ်လပ်ရေးရရှိခဲ့ပြီးမကြာမီမှာပင်ပြည်တွင်းစစ်မီးတောင်နေချိန်မှာစစ်မှုထမ်းအောင်များကိုရနိုင်တဲ့လောက်ပြန်လည်စူးစီးပြီးခိုင်မာတဲ့ပြည်ထောင်စုအရန်တက်မလို့ဖွဲ့စည်းရေးတာဝန်ကိုသူ့ဘာသာသူကမ်းလှမ်းခဲ့ခြင်းဖြစ်တယ်။သူဟာနိုင်ငံတော်လုံခြုံမှုတရားခံဂလုံဦးစောနဲ့နောက်လိုက်များကို
စစ်ဆေးစီရင်နေတဲ့တရားသူကြီးဦးကျော်မြင့်ရဲ့အကူလဲတိုက်တိုက်ဆိုင်ဆိုင်ဖြစ်နေခဲ့တယ်။ဒါအပြင်သူ့တရင်စာမှာအသုံးပြုရန်အတွက်ဂလွန်ဦးစောအမှုကိုအဲ့ဒီအချိန်ကပင်ဦးတင်တို့ဟာစူးစမ်းလေ့လာခဲ့တယ်။သူ့ရဲ့ The New Time of Burma တရင်စာအဒီတာအဖွဲ့ဝင်များအားဘိုးကျောင်းအောင်ဆန်လှုပ်ကြံမှုနဲ့ပတ်သက်သမျှတဲလွန်စာများကိုစုဆောင်းရန်စီခိုင်းခဲ့တယ်။အဲ့ဒီနောက် New Time of Burma တရင်စာတိုင်းမှာအိမ်တို့အပြန်1948ခုနှစ်စက်တင်ဘာလ19ရက်နေ့ည9နာရီခွဲချိန်မှာဒုသသမားတအုပ်ကလက်ပြပုံဖြင့်တိုက်ခတ်လှုပ်ကြံမှုကြောင့်ကားရှေ့ကမ်းမှာထိုင်နေသူဦးတင်ထွေးရဲ့ခြေရင်းမှာကြားရောက်ပောက်ကွဲကနှစ်ဖူးဘဲဘက်မီဘဲဘက်ပေါင်ဘဲဘက်တူဘဲဘက်ချင်းမျက်စိအပါဝေးစုစုပေါင်းဒဏ်ရာ8ချက်ထိကမင်းမျောသွားခဲ့ရတယ်။ဦးတင်ထွေးနဲ့ရှင်ကထိုင်နေသူဗမာကိုရံတော်တပ်မှအရာရှိတအုပ်နဲ့ရင်မောင်းမောင်အေးဖေတို့မှဒဏ်ရာနှင်းငယ်ရရှိခဲ့တယ်။သူပေမဲ့လည်းကားနောက်မှလိုက်ပါသူဂေါ်ရခါကိုရံတော်တိဘဟာဒူးနဲ့ပိဘဟာဒူးတို့မှဒဏ်ရာပြင်းထန်စွာရရှိခဲ့ကြတယ်။ဒဏ်ရာပြင်းထန်စွာရရှိ၍မင်းမျောနေတဲ့ဥတင်ထွတ်အားဆေးရုံကိုအမြန်တင်ပို့ခဲ့ကြတယ်။သူပေမဲ့ဆီယံဝန်များကအသက်လူကုသပေမဲ့1948ခုနှစ်စက်တင်ဘာလ18ရက်ည9:35မိနစ်မှာကွယ်လွန်သွားခဲ့ပါတယ်။ယနေ့နှစ်ပေါင်း80ကြာမြင့်ပြီဖြစ်ပေမဲ့ဥတင်ထွတ်အားဘသူဘဝလုံးကျန်ခဲ့တာကိုထွက်ပေါ်လာခဲ့ခြင်းမရှိခဲ့ပါဘူး။ဦးတင်တို့ရဲ့ကျွင်းကျန်တဲ့ရုပ်ကလပ်ကိုအာဇဏီကုန်းယခုအညတရစစ်တီဗိမာန်နေရာမှာဘိုးစိမ်မန်ဘိုးပီတာတို့နဲ့အတူရှင်လျက်ကုသွင်းတကြွထားပါလိ။နဝတအစိုးရလက်ထက်မှာအာဇဏီကုန်းမှာအညတရစစ်တီဗိမာန်တိဆောက်လိုက်တာကြောင့်ဦးတင်တို့ရဲ့အုပ်ကူလည်းဖျက်ဆီးခံလိုက်ရတယ်။ကွယ်လွန်ချိန်မှာဇနီးတော်တန်းတင်နဲ့တမီသုံးဦးကြံရည်ခဲ့ပါလိ။တမိုင်းချန်လေးကနေပရိသတ်တွေအတွက်ဒီတစ်ခါမျှဝေတင်ဆက်ပေးခဲ့တာကတော့မြန်မာနိုင်ငံမှာပထမဆုံးဘုံခွဲလှုပ်ကြံခံခဲ့ရတဲ့ဘုံမှုချုပ်ရဲ့အကြောင်းကိုညဝတင်ဆက်ပေးခဲ့တာဖြစ်ပါရခင်ဗျာ။နောက်တစ်ခါမှလည်းဘယ်လိုမျိုးစိတ်ဝင်စားစရာကောင်းတဲ့တမိုင်းမတန်အကြောင်းအရာလေးတွေကိုကျွန်တော် channel လေးကနေညဝတင်ဆက်ပေးကောင်းမလဲဆိုတာပရိသတ်ကြီးကကျွန်တော်ရဲ့ channel လေးကိုစောင့်မျှော်အပ်နေစေပါဦးခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။